ီရမစ်တွေတည်ဆောက်တဲ့လေးဝဲချက်နီလန်းကိုတွေ့ရှိခဲ့သူတို့အီဂျစ်ပြည်မှာရှိတဲ့ပီရမစ်တွေဟာကမ္ဘာအံ့ဩပွဲဆောက်ဦးတွေဖြစ်တယ်ဆိုတာကိုလူတိုင်းသိရှိပြီးသားအကြောင်းအရာတစ်ခုဖြစ်မယ်ချင်ပါတယ်။အီဂျစ်ဖာရိုဘီယင်ဖြစ်တဲ့ကူဖူ၊ကာဖရာနီ၊မန်ကာရာဘီယင်ကြီးတွေရဲ့တင်းကျိုင်းကူပီရမစ်ကြီး၃ခုကကမ္ဘာပေါ်မှာထင်ရှားဆုံးပီရမစ်တွေပဲဖြစ်ပါတယ်။ပီရမစ်တွေဟာကမ္ဘာပေါ်မှာရှိတဲ့ရှေးကျဆုံးဆောက်ဦးတွေထဲမှာအပါအဝင်ဖြစ်တယ်လို့ထူးဆန်းအံ့ဖွယ်ရာတွေနဲ့ပြည့်နေနေတဲ့အရာတွေဆိုရင်လည်းမမှားပါဘူးရှင်။လူတွေအပြင်ကတော့ကြီးမားခိုင်ခံလာတဲ့ပီရမစ်တွေကဘသူတွေကဘယ်လိုနည်းပညာတွေနဲ့တည်ဆောက်ခဲ့ကြလဲဆိုတာကလည်းဒီနေ့ဒီအဖြစ်အတိအကျမရှိသေးတဲ့ပုံစံတစ်ပုဒ်ဖြစ်ပါတယ်။ဒါပေမဲ့အီဂျစ်ပြည်ကပီရမစ်တွေတည်ဆောက်ထားဖို့နှိမ့်ဝဲချက်နဲ့အခြေခံသဘောတရားတွေကိုသိရှိနားလည်ခဲ့သူတယောက်တော့ရှိပါသေးတယ်။သူကတော့အမေရိကန်နိုင်ငံသားအက်ဒိုလီစကာလီမဲဖြစ်ပါတယ်။သူကဒီနီးစနစ်တွေကိုသိရှိခဲ့အောင်သာမကဘဲနဲ့လက်တိကျကျသုံးချခဲ့သူလည်းဖြစ်ပါတယ်။တန်ချိန်ပေါင်းများစွာလေးလည်နဲ့ကြောက်တုံးကြီးတွေကိုအသုံးပြုပြီးတော့သူတယောက်တည်းတည်ဆောက်ခဲ့တဲ့တန်နာကြောက်ရဲတိုင်းဖိုရီကာဆေကိုကြည်ကြည်အားဖြင့်ကတော့ပီရမစ်တည်ဆောက်တဲ့နည်းပညာတွေကိုသူကောင်းစွာသဘောပေါက်တယ်ဆိုတာကိုသက်သေပြနေတဲ့ပြောင်ရုံတစ်ခုပဲဖြစ်ပါတယ်။အက်ဒိုလစ်ကာလင်ကျောင်းနဲ့သူတည်ဆောက်ခဲ့တဲ့ကိုရီကာဆေကျောင်းကိုသိချင်နေကြလိမ့်မယ်လို့ထင်ပါတယ်။ဒါဆိုရင်တော့ဆုံးထိဆက်ပြီးတော့နားထောင်ပေးကြပါအောင်နော်။၂၀ရာစုစောပိုင်းမှာနမဲကျော်ကိုရီးယားတိုက်ကိုတိစောက်ခဲ့တဲ့အက်ဒိုလစ်ကာလင်ဟာမူလာဆာကအမေရိကန်နိုင်ငံသားစစ်စစ်မဟုတ်ဘဲနဲ့ဥရောပမှာရှိတဲ့ဘော်တီပီလေကဲရဲဒေတာကလီဗီးယားနိုင်ငံသားတူပဲဖြစ်ပါတယ်။အက်ဒိုဟာသူ့သက်30ရွယ်မှာ16နှစ်ရွယ်မျိုးသမီးတူနဲ့ချစ်ကြိုက်သွားခဲ့ပြီးတော့လက်ထပ်ဖို့ငွေကြေးကိုအပူတပြင်းစုဆောင်ခဲ့ပါတယ်။ဒါပေမဲ့လက်ထပ်ဖို့သတ်မှတ်ထားတဲ့ကျက်မတိုင်မီတရက်လုံးမှာတော့အသက်ရွယ်ကွာခြားလာတဲ့ဆိုတဲ့ကြောင့်ကြာချက်နဲ့အမျိုးသမီးငယ်ဟာလက်ထပ်ဖို့ကိုငြင်းဆိုခဲ့ပါတယ်။အသက်ကြီးလွန်ခဲ့တဲ့အက်ဒိုတယောက်ဟာရင်ခွဲပက်လက်ဖြစ်ခဲ့ရပြီးတော့စိတ်ပင်ပင်ဆင်းရဲကအဆောက်ယောက်ကလည်းဆွဲကပ်လာပြီးတော့နောက်ဆုံးမှာမွေးရမြေကိုစွန့်ခွာပြီးတော့အမေရိကန်ပြည်ထောင်စုကိုရွှေ့ပြောင်းချေချာနေထိုင်ခဲ့တာဖြစ်ပါရည်။အမေရိကန်ပြည်ထောင်စုကိုရောက်ရှိလာပြီးခဲ့တဲ့နောက်မှာတော့အက်ဒိုဟာဖလော်ရီဒါပြည်နယ်ဟ ோம் စတိတ်မှာဆေးအိတ်ကားလောက်ကျယ်ဝန်းတဲ့မြေနေရာတစ်ခုကိုဝယ်ယူပြီးတော့အစာဟုတ်တစ်ခုကိုတယောက်တည်းလေးဝက်စာဆောက်လုပ်ခဲ့ပါရည်။အက်ဒိုဟာအိတ်အစာဟုတ်တွေကိုနှစ်30လုံးလုံးဘယ်သူမှမသိအောင်တကိုယ်လေးဆောက်လုပ်ခဲ့တာလေးဖြစ်ပါသည်။သူဆောက်လုပ်နေတဲ့အချိန်မှာတစုံတယောက်ကလာရောက်ချောင်းချောင်းကြည့်ရှုနေရလို့တန်တရားရှိတာနဲ့လုံးလက်ဆောက်တွေကိုရန်နာလိုက်ပြီးတော့စောက်ချစ်သူမရှိဘူးလို့စိတ်ချသွားတဲ့အခါမှာသာဆက်လက်ဆောက်လုပ်ခဲ့တာဖြစ်ပါသည်။ပထမဦးဆုံးကြုံတွေ့ခဲ့ရတဲ့ထူးခြားမှုကတော့သူဒီဆောက်ဦးကိုဆောက်လုပ်နေချိန်မှာသူ့ရဲ့အဆုတ်ရောဂါဟာတဖြည်းဖြည်းသက်သာပြောင်းကင်းသွားပြီးတော့ဒါဟာတန်လိုက်တဲ့တရားကုစားသွားတာဖြစ်တယ်လို့အက်ဒိုဟာထုတ်ပေါ်ပြောကြားခဲ့မှုပါသည်။ဒီဆောက်ဦးရဲ့အားလုံးပြီးဆုံးသွားတဲ့အချိန်မှာတော့တွေ့မြင်သူပေါင်းဟာကွန်မြူစီကိုမယုံနိုင်လောက်အောင်ဖြစ်ခဲ့ရပြီးတော့ဒါရီကိုအက်ဒွတ်တယောက်တိဆောက်တာဆိုတာလေအနီးနားပတ်ဝန်းကျင်ကလူတွေကလွဲနေတော့ဘယ်သူမှမယုံကြည်ခဲ့ကြပါဘူးတကယ်လဲအန်ဟောပြီးတော့မယုံနိုင်စရာကောင်းလာအောင်အက်ဒွတ်တိဆောက်ခဲ့တဲ့ကြောက်တုံးကြီးရဲ့ရွယ်စားနဲ့အလေးချိန်ဟာကြီးမားလေးလည်လုံးပါတယ်ဂိမ်းဝင်တကားဖြစ်တဲ့ကြောက်တုံးကြီးကပဲ6တန်လောက်လေးချိန်ရှိပေမဲ့ကလေးတယောက်ရဲ့လက်ချောင်းနဲ့တွန်းခွင်လို့ရအောင်ဆိုတဲ့သဘောမျိုးကိုဟန်ချက်ညီညီပြုလုပ်ထားတာလည်းဖြစ်ပါတယ်ဒီတကားကြီးပြင်ပေါင်9000လေးရဲ့အသေးပုံကြောက်စပွဲနဲ့ကြောက်ထိုင်ကုန်တွေ22တန်လေးပြီးတော့ပေ40လောက်မြင့်နဲ့ကြောက်မော်ဂေါတိုင်တွေကလည်းအက်ဒွတ်ဖန်နေထားတဲ့မြို့ကြီးနယ်ပွဲရှာရဖြစ်ပါတယ်။နောက်ပြီးတော့18တန်လောက်လေးနဲ့ကြောက်တုံးကြီးတွေကိုလာစန်းလာဆုပ်လာပြည့်တဲ့ပွဲအမျိုးမျိုးဖန်နေထုတ်လုပ်ထားတဲ့လာမင်းဆန္နာရေကန်ကလည်းနာမည်ကြီးတယ်လို့ဒူဝန်ကျန်တဲ့ဒန်းနဲ့ဖြစ်အောင်တိကျပြုတ်လုပ်ထားတဲ့25ပြည့်မြင့်နဲ့ကြောက်တိုင်ကြီးကလည်းလေးလာသူတွေအတွက်အအောင်ပွဲကောင်းပြီးတော့ဂါဆာစီကတော့အမှန်ပါပဲရှင်။အထူးကြသောဆောင်းကတော့အက်ဒွတ်နေထိုင်နေမြို့စဉ်ပုံစံ2ချက်အဆောက်အုံပဲဖြစ်ပါတယ်။ဒီမျိုးစင်ဆောင်ဟာအတော်တန်မြင်မာပြီးတော့လေးတန်ကနေ6တန်လောက်လေးတဲ့ကြောက်တုံးနေနဲ့တိဆောက်ထားတာပဲဖြစ်ပါတယ်။ဒီမျိုးစင်ရဲ့ခန်းတစ်ခန်းထဲမှာတော့ကြောက်စွဲဝိုင်းကြီးတစ်ခုရှိနေပြီ။စပွဲပေါ်မှာတော့ချင်းကျိုးတွေ၊လွှာတွေ၊ပုံစံမျိုးစုံနဲ့ဖောက်ဆက်တွေ၊တူတွေ၊စားတဲ့ရိုးရှင်းတဲ့ဆောက်လို့ရတဲ့ကိရိယာတစားပလာတွေသာရှိနေတာပဲဖြစ်ပါတယ်။ဒီလိုမျိုးအံ့ဖွယ်ရာဆောက်ဝင်ကိုအထွတ်အထူးတဲ့ဘလိုပဲပုံတိဆောက်ခဲ့လေဆိုတာကိုကဘာနဲ့မှရှိတဲ့နေပေတိတိကပညာရှင်တွေဟာသိချင်ခဲ့ကြသလိုထင်ကြီးမျိုးမျိုးလည်းထွက်ပေါ်ခဲ့ပါတယ်။အချို့ကတော့ဒီလောက်ကြီးမာတဲ့ကြောက်တုံးကြီးတွေကိုလူတယောက်ထိတာမန်ကိရိယာတွေနဲ့တိဆောက်ခြင်းသာတမင်ရောကြမဟုတ်တဲ့ဆောက်လို့ရင်းဤပညာရည်နဲ့ဆောက်လုပ်ခဲ့တာဖြစ်တယ်လို့ဆိုကြပါရည်။အချို့ကလည်းတိဘက်ကျမ်းတွေမှာဖော်ပြထားသလိုအတန်လိုင်းမြောက်ကိုအသုံးပြုပြီးတော့ကြောက်တုံးတွေကိုစံပြန်တယ်လို့လေးပေါ်လင်းမျိုးစေပြီးလူဝတ်တဲ့နေရာကိုပို့ဆောင်စီတာဖြစ်တယ်လို့မှတ်ချက်ပြုတာမျိုးတွေလည်းရှိပါရည်။တိဘက်ပညာရှင်တို့ကတော့အတော့ဟာကမ္ဘာမြေဆွေးအားကိုစန့်ကျင်နိုင်တဲ့ပစ္စည်းတစ်စုံတစ်ယောက်ကိုအရင်တိဆောက်နိုင်ခဲ့ပြီးတော့မှကျောက်တွင်းကိုမတင်နိုင်ခဲ့တာလို့ဆိုကြပြန်ပါတယ်။ဒါပေမဲ့ကိုရီးယားတိုက်ကိုကိုရင်တိဆောက်ခဲ့တဲ့အက်ဒိုရဲ့ပြောကြားချက်မှာတော့သူ့အနေနဲ့အေဂျင့်နိုင်ငံမှာရှိတဲ့ပီရမစ်တွေနဲ့ပီယူးနိုင်ငံမှာရှိတဲ့ရှင်းအောင်ကျောက်တော်ဆောက်အုပ်တွေရဲ့တိဆောက်တဲ့ဤပညာတွေကိုနားလည်သဘောပေါက်ခဲ့တာကြောင့်မလို့ဒီဤပညာတွေကိုတုံးကဆောက်လုပ်ခဲ့တာဖြစ်ကြောင်းရှင်းပြခဲ့ပါတယ်။
ကဘာနှင်းစကြဝဠာတစ်ခုလုံးမှာပြည့်နေတည်ရှိနေတဲ့တန်လိုင်းစီကြောင်းများမဂနက်တစ်ကားရက်ကိုအသုံးပြုကောင်းတမင်ရိုးကြကြပစ္စည်းများနဲ့ကြောက်တုံးကြီးတွေကိုမတင်ခဲ့တာဖြစ်ပြီးတော့ကဘာပေါ်မှာတန်လိုင်းစီကြောင်းတွေစီစစ်နေတဲ့တန်လိုင်းကိုရဲတွေအများကြီးရှိနေကြတယ်ကိုလည်းအတုကပြောကြားခဲ့ပါတယ်အတုဟာအာကာသရုပ်ဝတ္ထုပစ္စည်းတွေကနေဖြစ်ပေါ်လာတဲ့တန်လိုင်းကိုရဲများပေါင်းစုံကကြောက်တုံးတွေရဲ့ဘိုးချက်ကိုကြာရောက်တဲ့အချိန်မှာကြောက်တုံးတွေကိုလိုရာသို့မတွေ့ရှိပြောင်းနိုင်ခဲ့တာပဲဖြစ်ပါတယ်ပရဝံတွင်းမှာရှိနေတဲ့အဆောက်အုံတွေဟာအကတယဝတ္ထုရဲ့စီစဉ်တိုင်းတိကျဖြစ်နေကြောင်းကိုလည်းသူတွေတီတွေဟာတွေ့ရှိခဲ့ကြပါတယ်။ဒါပေမဲ့လည်းဒီတန်လိုက်စီကြောင်းတွေရဲ့ကိုရက်တွေကိုအတုတယောက်ဘလို့ပဲပုံရှာဖွေတွေ့ရှိခဲ့တယ်လေ။ပြီးတော့ဒီကိုရက်တွေပေါင်းစီအောင်ဘလို့ပြုတ်လုခဲ့တယ်လဲဆိုတာကတော့အတုကလွယ်ရင်ခုချိန်ထိဘသူကမှနားလည်သဘောပေါက်ခြင်းမရှိသေးပါဘူး။ဟုတ်ကဲ့ပါရှင်။ကျမတို့ရဲ့ channel လေးကနေပြီးတော့ခုလိုမျိုးစိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာလေးတွေကိုပရိသတ်ကြီးကိုတွေ့နေစေတိဆက်ပေးနေရပဲဖြစ်ပါတယ်ရှင်။နောက်ရင်းနှီးတွေမှာလည်းစိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာတွေနဲ့တူပြလာခဲ့ပါဦးမယ်နော်။ဒီနေ့ရောလောင်းနေပဲနှုတ်ဆက်ခဲ့ကြပါရင်အပြင်နောက်စင်ခဲ့ကြတဲ့ပရိသတ်တယောက်ချစ်စီတိုင်းကိုစိတ်နှလုံးရှင်လန်းချမ်းမြေကြပါစေရှင်။